Minglawa Shin, Jumaro Wandiba, DVB Yomitanjaye, now so Yashirai, the Renego Tensapitamaba, Mimanagan Renig, Madrin in Edu, Angsa Renego Shuza, Mabashi. Shangong Nai Miao Glaba, Munene, Minglaro Munega, Yakotima, January Lazamagani, Satemi, Sakausi, Laokan, Lawaka, Ocho Yone, a Yawis Satane, Yeri Bawane, a Puriha, Pidu Sipuebo, Luyesi, and Lilian Kaukani, Lu, Mukani Siani Tiavare. ကောက်ခန်နေတဲ့လူရည်စင်းနေတဲ့မှာအမျိုးသားအမျိုးသမီးအရေအတွက်အသက်70နှစ်ပြည့်ပြီးသူရှိမရှိစားတဲ့အချက်လက်တွေကိုသာမြေပြင်ကွင်းစင်ကောက်ခန်နေရဖြစ်တယ်လို့သိရပါတယ်။နေရီဘက်မှာရကြီးအလိုက်တရွာကိုလူ20ခေါ်ပြီးနီးစပ်ရတက်မှာနှစ်ပတ်လေ့ကျင့်ရကအင်ကိုပေးမပြန်ခိုင်ပဲရန်ကုန်မှာတော့စစ်တပ်စုဖွဲ့မှုအကောင်တဲ့မြို့နယ်တွေမှာစည်ရင်ကြောက်တဲ့သဘောပါလို့မြို့နယ်ထွေအုပ်ရုံနဲ့နီ
tablet de power me. Say yank out and ne a lenny go let double yay to Ilutiabai. Mapong de the gowns yen lo babo lak out dam hobe at the session ne baby do, but yaw she the less rago a diga me lo milk and yak up your wire. AOI dai ing boom yo ne, mezli go muga didaka, lunga niago, chanwala sako yanima, sakong si daga, ne go yaw cinemi, dolly a poet PDF dinner, set 20 yellow so swega, pansy be a jumper ubrine, a mupun like delo, didakan is yani diabare. A tender sejo yue, didakan, lunga, a muta de yawne, a tender sangane, a yue, lunga, a muta de yako, ne ne a tea la wine cinemi, the nep pipaka, pansy gay, lo diabare. Pansy Kare, Didaka, Lunga, Muta, Nayako, Ingabu Mune, yes, Kama, Pansy Dabi, Genoila, Sakoyene, Yeni Bima, a jampamu dipei, Uri Bomang, Aze, Kajine, the Asaso of Mupun like Delu, yes, a can and Nisa to up your body. Pansy Dore, Didaka, Lunga, Niawe, Mibaria, Lady Mari Pippi, Sitene, Yeriga, Turugo, Yaina, Sisiga, a danger when Kanghaima, so in Nijare, Lu, Didaka, and up your body. Any lunga niago, la pane, secansi, dene, yeriha, genuila, sakoyanine, nesaya diva, mezli, quink out, lama, bogani, piatan, dola ne, durigo, dola e, dapoye, a chain nirigo, mimia, missisini, lule diabarishin. Gogrimu, a need to wipe piwani, diboyne, lama, setoye, jump, yadibo, dinani, where you do machibe, a shone in a yes, I near a look, dida can you up your worry, on can be wood tarabashin. ဒီဇင်မတီးနေ့ကစတင်ပြီးကောက်ရီမြို့ဤတဝိုင်းမှာတိုင်ဝဲတွေဖြစ်ွားခဲ့တာကြောင့်လမ်းပိတ်စုပြီးတဲ့ကန်တောင်သူတွေခက်ခဲနေရင်ဆိုင်နေရပါတယ်ကောက်ခွေးခိုင်မြို့ကနေတဲ့ကန်ပြည်သူတွေဟာနေလုံးငန်းကိုအဓိကလုကန်နေပြီးကွန်တူရင်တံပရာရှောက်ဝါဟုဂလော့ပီနယ်ဥပပါဆက်ပြီးလုကန်ကြပါတယ်။ရာသီဝတ်တင်းနေဝဲသူမရှိတာကြောင့်ရှုံးနေတဲ့ရင်ဆိုင်နေရပါတယ်။ကွန်ဒီဆိုင်တောင်
ကျွန်တော်တို့ရဲ့မဖြစ်ခင်တော့ရရစီနှုံးနဲ့အခုလက်ရှိဈေးနှုံးနဲ့ဆိုတော့ဈေးနှုံးထိုးကြတယ်ဈေးနှုံးနဲ့ကြရတော့မှမဟုတ်လာဝယ်မဲ့လူကမရှိဘူးဟိုမိုးရင်းတော့ဆိုလို့ချင်းဒါရှောက်ပြီးတက်များဒီလိုဆိုဒီတိုင်းမှာပုတ်ခံတာလေတူရင်းဒီလိုဆိုလက်ရှိမှာပုတ်ခံတာလေ ကလော့ပီနယ်ဦးရာဒီမှာကလော့ပီနယ်ဦးတကီလိုအရင်ကထိုင်းဘတ်6ဘတ်ရှိခဲ့ရတာအခုလေးဘတ်ကိုဝယ်ယူသူမရှိဖြစ်နေပါတယ်ကလော့ပီနယ်ဦးတေကလေးတန်ကနေ9တန်ထိထွက်ရှိပြီးတွင်းအောင်စုကုန်ကြစိတ်အနေနဲ့တေကကိုဘတ်1000တောင်ဒီကုန်ကြပြီးအခုနေ့အရောင်းဝယ်မရှိတာကြောင့်ဒေသခံတွေကခက်ခဲနေရင်ဆိုင်နေရပါတယ်လက်ရှိကျွန်တော်တောင်ဘီဘာလို့တော့ကျွန်တော်တောင်ဘီတို့တွင်းရမလားတွင်းပလဲနှ
ကျွန်တော်ကတော့ဒီကနေ့ကုလူဆိုင်အစီအစဉ်ပြီးလာမယ်တောင်ကြီးတို့လက်ရှိပလော့တောင်ကြီးတို့ဆိုင်ညင်းနေတာပေါ့မလေးနိုင်ငံတဖက်နိုင်ငံထိုင်းနိုင်ငံကိုကိုယ်ကထိုင်းနိုင်ငံကိုယ်ကလမ်းကျိုးလည်းရှိမှာဒီဘက်ရှိမှာရှိတဲ့တရားတော်လူတန်းဆိုလို့ရှိနေတာဘယ်လိုအချိန်မှမဟုတ်လည်းမသိကြတာဒီအဲ့ဒါလေးရှိတယ်ပေါ့အဓိကတော့ပလော့ကိစ္စတဲ့တောင်ကြီးကဒီနေ့မှာတော့ဒါအကျိုးမြတ်နည်
ကျပိုင်မှာမပြီးသွားဆိုတော့ထိုင်ရမှာပြီးသွားတဲ့ပုံပေါ်တယ်ကြည့်ရတာတက်ပြီးတော့ဒီဘုရားအဲ့ဒါကြတော့ဒီလိုလမ်းကြောင်းတော့ရှာတော့ရှာနေတယ်ကြားတယ်ကြားလားဒီလိုကြီးတော့ယဉ်ကြီးနေတယ်ဘယ်လိုလဲကျောင်းတော့ကြားတယ်မလဲတော့မပြောတာဘူးအဲ့လိုတော့ကြားတယ်က
ကော့ကရီမျိုးနီးတဝိုက်မှာလက်ရှိအချိန်ထိတိုက်ပွဲတွေဖြစ်ပွားနေသလိုဖန်ကော့ကရီကလန်နဲ့ရှောင်းမှာစစ်ကောင်စီတပ်နေသားစောက်တပ်နဲ့ကဲလန်လေးကူအောင်တပ်ဖွဲ့တွေနှစ်ဖက်စီတင်းမာနေပါတယ်ကျွန်တော်အောက်ခံပါ DVB ရုံမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုကြည့်ရှုခဲ့ရပါကျမကတော့ဝန်ဒီပါကျေးဇူးတင်ပါတယ်ရှင်